ဘဘူးထူတာတော်တယ်လေအဲသူဆိုသူ့ဘဝအမြဲပြောငါနဲ့လည်းမတူဘူးတဲ့အချင်းယုတ်တာသူနဲ့တူတယ်အချင်းနည်းနည်းပုတ်တာအဘူးချုပ်ပြတ်ပြုံးပြီကြာကုန်ပြီကြာကုန်ပြီအဲအနောက်ကတွေကလည်းပြုတ်ထွက်ကုန်ပြီအခုတော့သူကတော့အားမရဘူးကျွန်တော်အဲ့လိုနေမကောင်းပြင်ပို့ပြီးတော့ဟုတ်ရှိများအကုန်လူပလိုက်ချင်းအဲစိတ်တွေပြတ်ပြီးတော့လူတော့ကောအဲလူတော့ဘုံကြီးရမဝင်နဲ့နော်ရှင်လူရှင်ရောက်မှာနော်ကလေးတကောင်နဲ့ပြင်မန်းလေး तू อ่ะနောက်တယောက်ကို तू อ่ะတော်တော်လန့်နေอ่ะ तू မอยู่ဘူးဆိုတာနောက်တယောက်မွေးမယ်ဆိုတဲ့လူတော်မှာငင်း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 နဲ့မိန်ကလေးဆိုမှာရငင်းငင်းနဲ့မိန်ကလေးမွေးပြင်မယ်အားတယောက်သမီးတယောက်ဆိုပြီးပြီမိန်ကလေးမိန်ကလေးမိန်ကလေးရတော့လူကြီးမိန်ကလေးကသူနဲ့တူတယ်လေမွေးပြင်မယ်မအသားတော့ကို့လိုဖြူရမှာကို့လိုအနက်6ရောင်လေးမဖြစ်ရအောင်လောက်ပါကျွန်တော်နဲ့တူတယ်အေးစစ်စစ်လေးပေါ့မအသိ9ပဲဆက်ဆက်လူကြီးဟိုးအာဒီမလေးဒီမအမေနဲ့တူတာဒီမဒီပါနဲ့လားအဲ့မော်တရားမွေးရတာတူရမှာရောအဲ့ဟုတ်တယ်ဘဘူးထူတာတော်တယ်လေအဲ့သူဆိုသူ့ဘဝအမြဲပြောငါနဲ့လည်းမတူဘူးတဲ့စိတ်ဓာတ်တွေအဲ့လိုပေါ့နော်ဒေါသဖြစ်တာတွေအဲ့လိုတစ်ချက်တစ်ချက်စိတ်မရှိတာတွေသူအဲ့စိတ်မရှိတာရောစိတ်တူတာရောသူ့အဖေနဲ့လည်းတူတယ်မေနဲ့လည်းတူတယ်ဒီမနက်တော့ကြီးကြတယ်သဘောကောင်းရင်လည်းကောင်းလေအဲ့နည်းနည်းဂျစ်ပြီဆိုရင်တော့မရဘူးအတကုံတောင်းညံ့တော့တာ။ပုံမှန်အတိုင်းဆိုရင်တော့ तू ကကောင်းပါတယ်။ကလေးကစိတ်အဲ့လောက်တိဟိုကမဖြစ်ဘူး။အခုကနေကောင်းကစားဆိုတော့လေ။သားလေးဖျားလိုက်သေးတယ်။ဖျားလိုက်တော့မြင်ညလားမသိဒီမှာ။အေးသားရေချိလိုက်ချိလိုက်ချိလိုက်လေ။ချိလိုက်ချိလိုက်ဟုတ်တယ်သားလည်းပါတယ်။အေးအဲ့လိုလောက်ပါသားရဲ့လေကောင်းကစားဆိုတော့အဲ့လိုကြည်ကြတာပေါ့အဲ့လိုဟိုကောင်းသွားလဲပဲမကောင်းတဲ့ပုံစံတန်းလုတ်ပြီးရောသူကအဖေဟိုတော့အရန်တာပဲအဖေနေတာပေါ့လားမနိုင်ဘူးသူကဟုတ်တယ်ကလေးတိုင်းလေကလေးတိုင်းအဲ့လိုနေကောင်းနေမကောင်းဖြစ်နေတဲ့အချိန်မှာမိမတွေကအဲ့လိုဟိုအသေးအတန်ပေါ့နော်ဂယုတဆိုင်နဲ့အဲ့လိုသူသားသမီးကိုဟွာဖြစ်တာသူတို့အဲ့ဒါကိုကျင့်နဲ့အဲကျင့်နဲ့ပြီးအဲနေကောင်းွားလဲမဲ့သူကနေမကောင်းကြီးအောင်ဆောင်ပြီးတော့အဲ့လိုကြည်ကြတာပေါ့အဲ့လိုလို့လို့လားလို့လို့အဲ့လမ်းသွားရင်အဲ့ရုပ်လေးတွေတွေ့ရင်အဲ့အဲ့နဲ့អော်တယ်အဲ့အဲ့အတူဖះဝယ်ပေးရအောင်ဟာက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 ြိုက်တယ်ဆက်ရုပ်လေးကြိုက်တယ်ပြီးရင်တစားစီဖြုတ်တယ်နော်ဒါဖေးရပြန်တက်တယ်ဒါကတစားစီဖြုတ်တယ်နော်ခဏနဲ့ခဏနဲ့ရောအမတက်တာပြောပေးအောင်နဲ့အမေမရောနိုင်ဦးသားရေအပူချုပ်ပြတ်ပြုံးပြီကြာကုန်ပြီကြာကုန်ပြီအဲအောက်နောက်ကတွေကလည်းပြုတ်ထွက်ကုန်ပြီဟုတ်တယ်ဟုတ်တယ်သူပုံမှန်အိတ်တာတော့နေလိုက်နေခဲအိတ်တယ်အဲအဲအဲ့လိုအိတ်သွားရင်တော့အရန်ကိုအေးချမ်းသွားတာပဲအစိမ်းလုံးမှာအဲတိုင်းဘယ်ချင်းအိတ်လဲတဲ့ဘယ်ချင်းအိတ်လဲတာဘယ်နှနိုင်ထိုးပြီလဲတဲ့ဘယ်နှနိုင်ထိုးပြီလဲဘယ်နှနိုင်ထိုးပြီလဲပြောလားဘယ်နှနိုင်ထိုးပြီလဲဘယ်နှနိုင်လဲတိုင်းခမကြည့်ခမကြည့်ဘယ်နှနိုင်ထိုးပြီလဲတဲ့ကွာ तू ကကျွန်တော်တို့ဘယ်နှနိုင်ထိုးပြီလဲကျွန်တော်တို့နှစ်ယောက် TV ဇာကားကောင်းနေ तू ကအဲ့ချိန်10နာရီထိုးရင် तू က10ဆိုပြီးတော့ तू ကခေါ်လို့ဆိုပြီးတော့လာလာလွတ်ပြလိုက်သားလေးလွတ်ပြလိုက်လွတ်ပြလိုက်သားလေးတိုင်းဘယ်နှနိုင်ထိုးပြီလဲသားလေးအေးဟဲ့လွတ်ပြပါဦးဘယ်နှနိုင်ကိုနာယူအေးရတာလွတ်ပြလိုက်လွတ်ပြလိုက်အဲ့လုံးဆိုမလုံးတော့အဲ့ဒါကိုစိတ်ဝင်စားဟုတ်ရှင်ပဲတူတယ်ဆိုတယ်လူလေးရှိတယ်ပြုတ်ပြီးပါခန်းဆက်လေးအချင်းယုတ်တာသူနဲ့တူတယ်အချင်းနည်းနည်းပုတ်တာအကကြီးကကြောင်လို့ရင်အမစိတ်ကောက်ရင်အကြာကြီးပဲ
ဲ့ချောင်းနေစိုးနေတာနေမကောင်းနေရောင်လုံးနေရောင်လုံးသူတို့နေရောင်ပြားတာပြားပြီးသူသူရင်ပြားပြီးတော့ခုမှပြားပြီးကြောက်ကြစားပဲရှိသေးတယ်တိတ်တောင်ရှင်းမပြောက်သေးဘူးလုံးလေးရှိလဲဆိုပင်မန်းတာကျွန်မတတ်တာလေလေကျွန်တော်ပဲဆော့ပြီးတော့ကျွန်တော်ပဲလိုက်ကြတယ်အဲ့အယုတ်လေးပေါ့ကားလေးတွေကြားလေးတွေမောင်းတနေ့နေ့မှာ remote control နဲ့အဲ့ဟိုဟာလေးတွေလေကားလေးတွေလိုက်မောင်းပြီးအဲ့လိုလေးဆော့ပေါ့အဲ့ဒါဆိုရင်ကျွန်တော်ကကိုကိုရိုင်းအစိုးရဆိုတော့ဒါလေးတစ်ချိန်ကြရင်ဟိုဟာမနော်ဒီအစိုးရဖန်တိုင်းပါနာပါတယ်ဆိုလို့ရှိရင်ဟမ်အဲမဖြစ်ပြအောင်လုပ်ပေးမှာပါလို့အကုန်လုံးပန်ပို့ပြီးတော့ဟိုမခိုးပါမခိုးပါအဲအမလေးပြသားရဲ့ငါနေငါနေလူကတော့အမေတို့အတွက်ကိုအများန်းလူတိုင်းတော့ပါကိုရီလူတိုင်းလည်းပဲအမေတို့အတွက်ကိုအများန်းရည်စူးပြီးတော့လုပ်နေပါတယ်အဲ့ဒါတော့ဒီကတိတ်တဲ့ ठी ပေါ့နော်အဲလူသွားမှာပါလို့ကိုကိုပါလေးလူလူသူကလည်းပဲဒီပါလူချင်းလို့ရှိရင်အများန်းလူလူသားလို့အများန်းဟိုညင်းနေဆိုတာမရှိဘူးနှစ်ယောက်စလုံးကလူတန်းမှာအကုန်လုံးကတက်ညီလက်ညီလူကြတန်းကြတယ်ဖခင်တရားလည်းအတူတူလူလုပ်ဖြစ်တယ်ရှင်ဟုတ်ဟုတ်ဟဲ့ဟာဆိုဘယ်လိုပြောဦးနဲ့ပြောဦးနဲ့အလူလုတ်ပြတာနဲ့ပတ်သက်မေးတော့မေးွာအဲ့သူလိုက်ကြည့်နေအဲလူကတော့အများတန်းလှုပ်ရှင်တယ်အခုတော့သူကတော့အားမရဘူးတော့အဲ့လိုနေမကောင်းရှင်ပို့ပြီးတော့ဟုတ်ရှိများအကုန်လှုပ်လိုက်ရှင်စိတ်တွေပြတ်ပြီးတော့လူတော်ကောအဲလူတော်ဘုံကြီးကမဝင်နဲ့နော်နည်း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 စိတ်ပြတ်ရှင်လားတော်ထွင်ကောင်းမလားဟုတ်နည်းနည်းအေးအေးလေအရှင်လူရှင်ရောက်မှာနော်ကလေးတကောင်နဲ့ပင်ပန်းလေအေး तू ကနောက်တယောက်ကို तू ကတော်တော်လန့်နေတာ तू မယူဘူးဆိုတာနောက်တယောက်မွေးမယ်ဆိုတဲ့လူတော်မှာငင်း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 နဲ့မိန်ကလေးဆိုမှရငင်းငင်းနဲ့မိန်ကလေးမွေးပေးမယ်ဟုတ်တယ်ဟုတ်တယ်ဟာဆိုယူဆိုပြီးတဲ့ဆိုတဲ့ကမိန်ကလေးလားယောက်ျားလေးလားမသိကြဘူးနေတော့ယောက်ျားလေးထပ်ပြစ်လိုက်ဘယ်လိုလုပ်အားတယောက်သမီးတယောက်ဆိုပြီးပြီမိန်ကလေးမိန်ကလေးရတော့လူကြီးမိန်ကလေးကသူနဲ့တူတယ်လေမိုးလေးမအသားတော့ကို့လိုဖြူရမှာကို့လိုအနက်6ရောင်လေးမဖြစ်ရလောက်ပါဘယ်တော့ဘယ်တော့ဘာဖြစ်လဲအော်လောမသေးတယ်မယူပြစ်သေးပါဘူးဟုတ်အေးချူပြီချူပြီဘယ်တော့ဘယ်တော့သမီးလေးကိုရတော့ကိုလည်းသမားစီပြီးတော့ချူပြီချူပြီကျွန်တော်နဲ့တူတယ်အေးဆေးဆေးလေးပေါ့မှန်အသိ9ပဲဆက်ဆက်လို့ရအာဒီမှာလေဒီမှာအမေနဲ့တူတာဒီမှာတက်ပါအာ29ရက်နေ့ဒီနေ့က29ဆိုတော့29ရက်နေ့ကျရင်ဟန်တူးဆိုင်ရင်မွေးနေ့ရှိပါတယ်လို့အဲကြလို့ရှိရင်လည်းလာပြီးအားပေးချင်ပါတယ်အဲအမပြီးပါလဲဆိုပါမယ်လို့ဟန်တူးဆိုင်နဲ့ဆုံတယ်ဟုတ်ကဲ့ပါညာကြည့်ကြတော့အားအကျေးဇူးတင်ပါတယ်